ရှေ့တန်လွင်မီဒီယာရဲ့ယနေ့တင်ဆက်မဲ့နိုင်ငံတကာသတင်းတွေကတော့ပထမဆုံးအနေနဲ့အမေရိကန်နဲ့အီရန်ကြားအပြစ်ခတ်ရစဲရေးသဘောတူညီထားပေမဲ့အပြန်အလှန်တိုက်ခိုက်နေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပါ။ဟော်မုတ်စီလက်ကြားမှာကုန်တင်သင်္ဘောတစ်စီးကိုအီရန်ကပြစ်ခတ်တိုက်ခိုက်ခဲ့တာကြောင့်အမေရိကန်ကအီရန်ကိုပြန်လည်ပြစ်ခတ်တိုက်ခိုက်ခဲ့ပါတယ်။ပြီးခဲ့တဲ့သတင်းပတ်ကသဘောတူညီခဲ့တဲ့အပြစ်ခတ်ရစဲရေးသဘောတူညီမှုကိုချိုးဖောက်ကြောင်းနှစ်ဖက်အပြန်အလှန်ဆွဆွဲနေကြပါတယ်။အီရန်တောင်ပိုင်းစီကာဒေသပြစ်ခတ်တိုက်ခိုက်ခံရတာကြောင့်အီရန်ရေတပ်ကတုံ့ပြန်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။ဒီတော့တွင်အမေရိကန်ရဲ့ဂျားဝင်ညှိနှိုင်းမှုကြောင့်အစ္စရေးနဲ့လက်ဘနွန်ကြားမူပေါင်းဆိုင်ရာသဘောတူညီမှုတရရရှိခဲ့ပါတယ်။နောက်ထပ်တစ်ပုဒ်အနေနဲ့ဗင်နီဇွဲလားငလင်ကြောင့်သေဆုံးသူ920ကျော်ရှိလာတဲ့ကာရာကတ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပါ။ဗင်နီဇွဲလားနိုင်ငံမှာအင်အားပြင်းငလင်လောက်ခတ်မှုကြောင့်လူ920ကျော်သေဆုံးပြီးဒဏ်ရာရရှိသူ3360ရှိကြောင်းအာဏာပိုင်တွေကပြောပါတယ်။ဗင်နီဇွဲလားနိုင်ငံမြောက်ပိုင်းမှာငလင်2ကြိမ်လှုပ်ခတ်ပြီးနောက်ကယ်ဆယ်ရေးသမားတွေကအသက်ရှင်ကျန်သူတွေရှိလို့ရှိညာအဆောက်အဦပျက်စီးကြမှာလိုက်လံရှာဖွေနေပါတယ်။ဒဏ်ရာရရှိသူတွေကိုယာယီဆေးဝါးကုသရေးနေရာတွေမှာဆေးကုသပေးနေပြီးနိုင်ငံတကာကယ်ဆယ်ရေးအဖွဲ့များစွာရောက်ရှိလာပြီဖြစ်ကြောင်းဗင်နီဇွဲလားအစိုးရကပြောကြားပါတယ်။နောက်ထပ်တစ်ပုဒ်အနေနဲ့မင်းသားဟယ်ရီနဲ့မင်းသမီးမီဂန်တို့ဗြိတိန်နိုင်ငံကိုသွားရောက်ချိန်နန်းတော်ထဲဖိတ်ခေါ်ခံရတဲ့သတင်းကိုတင်ဆက်ပေးမှာပါ။ဆက်ဆက်မျိုးစားနဲ့မျိုးစားကတော်တို့ဟာလာမယ့်လမှာဗြိတိန်သို့လာရောက်မဲ့အချိန်သူ့ရဲ့ကလေး2ယောက်နဲ့အတူတော်ဝင်နန်းတော်မှာနေထိုင်နိုင်ကြောင်းဗြိတိန်နန်းတော်ကပြောကြားပါတယ်။သားလေးအာချီ9နှစ်နဲ့သမီးလေးလီလီဘတ်9နှစ်တို့ဟာပထမဆုံးနန်းတော်ခီးစဉ်အဖြစ်အမေရိကန်ကနေလာရောက်ကြတာဖြစ်ပါတယ်။မင်းသားဟယ်ရီဟာစစ်ပြန်ဒုက္ခိတများအားကစားပြိုင်ပွဲများကိုအားပေးကူညီနေသူဖြစ်ပါတယ်။သူတို့မိသားစုအနေနဲ့ဗြိတိန်ကိုလာရောက်ချိန်တွင်ပုဂ္ဂလိကနေရလိပ်စာမှာရပ်ပေါင်းတော်ကြာနေထိုင်မှာဖြစ်တယ်လို့ပြောကြားပါတယ်။နောက်ဆုံးတစ်ပုဒ်အနေနဲ့ပြည်တွင်းခီးသွွားကဏ္ဍမြင့်တင်ရန်ထိုင်းဆိုရကဘတ်3ဘီလီယံသုံးစွဲမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပါ။ခီးသွွားကုန်ကြစည်မျှဝေခန်းစားခွင့်ကိုပေးမဲ့အစီအစဉ်ပြန်လည်အသက်သွင်းမဲ့ထိုင်းနိုင်ငံခီးသွွားလာရေးနဲ့အားကစားဝင်ကြီးဌာနဟာ2026ခုနှစ်ဒုတိယနှစ်ဝက်အတွင်းပြည်တွင်းခီးသွွားလာမှုကိုအရှိန်ဟုန်မြင့်လှုံ့ဆော်ရန်အတွက်အစိုးရမှထောက်ပံ့ကူညီမဲ့ခီးသွွားကုန်ကြစည်မျှဝေခန်းစားခွင့်ကိုပေးမဲ့အစီအစဉ်ကိုပြန်လည်အသက်သွင်းရန်ပြင်ဆင်နေပါတယ်။ခရီးသွားလာရေးနဲ့အားကစားဝန်ကြီးဆူရာဆက်ရဲ့ပြောကြားချက်အရပြည်တွင်းခရီးသွားများအတွက်ဟိုတယ်တဲကိုကားနဲ့ခရီးသွားဝန်ဆောင်မှုတွေကိုထောက်ပံ့ပေးမဲ့ယခုအစီအစဉ်အတွက်2028ခုနှစ်ဗဟိုဘတ်ဂျက်မှအနည်းဆုံးဘတ်3ဘီလီယံတောင်းခံရန်မျှော်မှန်းထားကြောင်းသိရပါတယ်။ထိုင်းနိုင်ငံကိုနိုင်ငံတကာလေကြောင်းလိုင်းမြင့်လာရောက်တဲ့နိုင်ငံခြားခီးသွားတွေကိုပြည်တွင်းခီးစဉ်လေလက်မှတ်တွေကိုအခမဲ့ပေးရမယ့်အစီအစဉ်ဖြစ်ပါတယ်။အခုအစီအစဉ်ဟာရခိုင်အစိုးရလက်ထက်ကလေးကတင်ပြထားခြင်းဖြစ်ပြီးနိုင်ငံခြားသားခီးသွားများအနေဖြင့်ဆိုက်ရောက်ရာမျိုးအပြင်အခြားသောပြည်တွင်းခီးစဉ်ဒေသတွေကိုပါသွားရောက်ခါပုံမသုံးဆွဲလာစေရန်ရည်ရွယ်ပါတယ်။အစိုးရအနေနဲ့စင်လုံးကားလေရင် charter flight တွေကိုပံ့ပိုးကူညီပေးဖို့နဲ့ခီးသွားတွေပုံမဝင်ရောက်လာစေရန်လေကြောင်းလိုင်းတွေကိုပုံမနီးကပ်စွာပူးပေါင်းဆောင်ရွက်သွားမယ့်အစီအစဉ်တစ်ခုဖြစ်ကြောင်းသိရပါတယ်။